မဲဆင်းရင်တွေ30ရာခိုင်နှုန်းမှာမှန်မှုအာမခံတဲ့ရွေးကောက်ပွဲကော်မရှင်ရဲ့ပြောဆိုချက်ဟာသမိုင်းဝင်သွားခဲ့ပါပြီ။နိုင်ငံတကာထောက်ပံ့ကြီးတွေဒေါ်လာတန်းနဲ့ချီအကူအညီရလာပေါင်းများစွာပြင်ဆင်ခြင်းရခဲ့တယ်လို့လေ့ကျင့်သင်တန်းပေးမှုတွေအများဆုံးလုပ်ခဲ့တဲ့ကော်မရှင်ဟာမဲဆင်းရင်မှားယွင်းမှုကြီးကြောင့်နိုဝင်ဘာ10ရက်နေ့ရွေးကောက်ပွဲလွတ်လပ်မျှတတန့်ရှင်းပါမလားဆိုတဲ့ကိစ္စမေးခွန်းထုတ်เสียဖြစ်လာပါတယ်။ရွေးကောက်ပွဲကော်မရှင်ဟာတိုင်းလူကြီးဖြစ်တာကြောင့်ပဲလိုက်မှုကင်းပြီးတရားမျှတလွတ်လပ်ဖို့တောင်းဝန်ခံရမှာကြောင့်လာမယ့်ရွေးကောက်ပွဲဟာကမ္ဘာအလယ်မှာအိုမဲတုတ်ခံရတဲ့အဖြစ်ရောက်တော့မလားဆိုတာစောင့်ကြည့်နေကြပါပြီ။ဒီရွေးကောက်ပွဲနဲ့ပတ်သက်လို့ပေါ့။အဓိကတိုင်းလူကြီးကတော့ကော်မရှင်ပဲ။အခုရွေးကောက်ပွဲအဖြစ်ရလဟာကောင်းခြင်းဆိုခြင်းမှားခြင်းမှန်ခြင်းအနိုင်ရခြင်းအရှုံးပြုခြင်းဟာကော်မရှင်မှာတာအများကြီးရှိတယ်။ဘသူမဲပြရမယ်ဆိုတာပြည်သူကလည်းရွေးချယ်ပြီးသားပဲသို့တော့ပြည်သူတွေရဲ့ရွေးချယ်ပြီးသားပေါ်မှာကော်မရှင်ကနေပြီးတော့ဘလောက်ခြေလှယ်မယ်ဘလောက်ဖန်တီးမယ်အိုမဲတုံမှာကကော်မရှင်လားဆေးပြူတုံမှာကော်မရှင်လားအဲ့တော့ဒီဘာကခြုံပြောရရင်တော့ကော်မရှင်မှာအများကြီးတာရှိတယ်။ကောင်းခြင်းဆိုခြင်းမှန်ကန်ခြင်းမှန်ကန်ခြင်းအဲ့ဒါဒီအားလုံးကကော်မရှင်မှာတာသို့တော့သူတို့ကကုလည်းပြောပါတယ်ကဘာလည်းစောင့်ကြည့်နေပါတယ်အနိကဝင်းရတဲ့ပုံကိုလည်းရှိတယ်။သို့တော့ဘယ်တော့ဒီစောင့်ကြည့်နိုင်2010မှာကျူတင်မဲအပါဝင်မဲမတမာမှုတွေနဲ့မတရားသဖြင့်အနိုင်ယူသွားတဲ့ဖြစ်ရဟာဆေးအာနာရှင်ကြီးဗိုလ်ချုပ်မှုကြီးတန်းရွှေကိုတိုင်စီစဉ်ကင်တွယ်ခဲ့တာပါ။ဒါပေမဲ့2015ရွေးကောက်ပွဲဟာတသက်မှတကြိမ်လို့တင်စားလို့ရလောက်တဲ့အပြောင်းအလဲကြီးတစ်ခုအတွက်မဲပေးကြမှာမို့မဲစင်းမှာမဲပေးခွင့်ရှိသူတိုင်ပါဝင်ရေးဟာအင်မတန်အရေးကြီးတယ်လို့ဆိုလာသူကဆိုတော့ဖြူဖြူကြော်သိမ့်ပါဖြူဖြူဒီကိုနိုင်ငံမှာပြောင်းလဲဖြစ်ဖြစ်တော့မြင့်အရာအရေးကြီးရဲ့ဒီသမိုင်းမှတ်တိုင်တစ်ခုရဲ့ကိစ္စအောင်ဖြူအရင်စိတ်ဝင်စားတယ်နောက်တစ်ခုကကြတော့ဒီမဲပေးခွင့်ဆိုတာကဒီမိုကရေစီနိုင်ငံတစ်ခုမှာဆိုရင်ဒီမိုကရေစီနိုင်ငံသားတိုင်းရဲ့အမြင့်ဆုံးရရှိနိုင်တဲ့အခွင့်အာဏာပေါ့နော်မဲစည်းရဲမှာနာမည်ပါမှမဲပေးခွင့်ရှိတဲ့မဲဆန္ဒရှင်ပြည်သူဖြစ်မယ်ဆိုတဲ့အချက်တစ်ခုရှိနေတဲ့အတွက်ကြောင့်ဒီမဲစင်းမှာကိုနမဲပါမမှန်မှသာလျင်ကိုကသွားပြီးတော့နိုဝင်ဘာ10ရက်နေ့ရွေးကောက်ပွဲနေ့ကြလို့ရှင်မဲပေးလို့ရမှာအဲ့ဒီသွားတဲ့နေ့ကြတော့မှကိုမဲစင်းမှာမပါထားဘူးဆိုလို့ရှင်ကိုကဒါကိုဘလောက်ပဲဘေးပါတီယူပဲမဲပေးခြင်းပေးခြင်းပေးခွင့်မရဘူးဆိုတဲ့အခြေအနေမျိုးဖြစ်မှာဆိုတဲ့အခါကျတော့ဒီမဲတမဲရဲ့အရေးကြီးမှုအတိုင်းတာတိတ်ပြီးတော့တာသွားတယ်လို့မြင်ပါတယ်ရခင်ကတည်းအရင်သေးပုံမကောင်းမှုနဲ့ရီဆိုကန်ဟန်ဆာ plus အစ်စ်ကိုမေးဆက်လိုက်ပါပြီဘယ်လိုပဲဖြစ်ဖြစ်အင်ကောင်းစုစည်းရင်ကိုအခြေခံပြီးဖြစ်စုတဲ့မဲစင်းဟာဘယ်လိုနီးနဲ့ဖြစ်ဖြစ်မှားရွေးနေမှာကတော့တည်ကြနေပါဗါးလူအမှားနီးပညာအမှားဆိုးရာတွေကိုပုံချရင်အပြောင်းအလဲအတွက်မဲပေးနိုင်သူတွေညှော်နေသွားအောင်မဲမတမာမှုတွေကကမ္ဘာအာဏာရှင်နိုင်ငံတွေမှာဆင်တူတွေ့ရလေရှိတတ်ပါဗါးဘာပဲပြောပြောကော်မရှင်ဥက္ကဋ္ဌပြောတဲ့30ရာခိုင်နှုန်းဟာဘယ်လိုအချက်လက်တွေကိုကိုးကားပြီးပြောနေပါစေပြည်သူလူထုယုံကြည်မှုကတော့ဆုံးရှုံးသွားပါတယ်30ရာခိုင်နှုန်းမှာတာဝန်ယူတယ်လို့မှန်ကန်နိုင်တယ်လို့ပြည်တော်စုရပ်ပေါ်ပဲကော်မရှင်ဥက္ကဋ္ဌပြောတာကကျွန်တော်ပထမအခြေခံမဲစင်းကပ်ပြီးတဲ့အခါမှာလာပြီးတော့ဖြေကြပါပြင်ကြပါလာကြည့်ကြပါဒီလိုမျိုးနဲ့လာပြင်ဆင်ကြတဲ့ဟာ30ရာခိုင်နှုန်းမှာပြင်ဆင်တာမျိုးရှိတဲ့အတွက်ဒီပေါ်မှာဒီ30ရာခိုင်နှုန်းတော့မှန်ကန်တယ်ဆိုတဲ့သဘောမျိုးပြောတာပါကျွန်တော်တို့မဲစင်းနဲ့အားလုံးက30ရာခိုင်နှုန်းမှန်မယ်ဆိုတဲ့သဘောမျိုးတော့မဟုတ်ပါဘူးလာပြီးတော့ပြင်ညားတဲ့ percentage ကနောက်ရောက်ပြန်တင်ညားတဲ့လူတွေက30ရာခိုင်နှုန်းဒီသဘောမျိုးပြောတာပါမဲစင်းကြည့်ပြီးပြင်ဆင်မှုပညာပေးလုပ်ငန်းတွေအားနေတာနဲ့မဲစင်းလာကြည့်တဲ့အရေးအတွက်နေပါတာတွေဟာရွေးကောက်ပွဲတဲ့စိတ်ပူစရာတစ်ခုဖြစ်ပါတယ်နာမည်ပါဖို့အဓိကဖြစ်ပြီးကျန်တဲ့အချက်တွေမှားနေလဲမဲပေးလို့ရမယ်လို့ပြောနေတဲ့ကိစ္စကော်မရှင်အနေနဲ့ညွှန်ကြားချက်တစ်ခုတော့ထုတ်ပေးတယ်လို့ဆိုလာသူကစိုင်းရဲကြော်စွာမြင့်ပါအဓိကအချက်ကကျတော့ဒီမဲဆန္ဒရှင်ပညာပေးလုပ်ငန်းတွေအရင်နဲတာနောက်တစ်ချက်ကကျတော့မဲဆန္ဒရှင်လာကြည့်တဲ့အရေးအတွက်နဲတာအဲ့ဒီကောင်ကလည်းကျွန်တော်တို့စိတ်ပူစရာကောင်းတယ်နောက်တစ်ချက်ကကျတော့ကျွန်တော်တို့ဒီပါဝင်မှုပေါ့ရက်ဖက်လူဖွဲ့စည်းရဲ့နိုင်ငံရေးပါတီတွေပါဝင်မှုကလည်းကျွန်တော်ထင်ထားတယ်အများကြီးနည်းတယ်ကျွန်တော်တို့ကတော့အဲ့ဒီအချက်လက်တွေရေတော့ကျွန်တော်တို့မှာရှိတယ်ခုနမဲဆန္ဒရှင်စည်းရင်းတွေဘလောက်မှားတယ်လဲအဲနောက်ပြီးဘလို့ပုံစံမျိုးနဲ့မှားတယ်ဆိုတဲ့အချက်လက်တော့မရှိဘူး
တော့ပြီမဲ့ကျွန်တော်ထင်တယ်အရေးကြီးအချက်ကကျတော့ဟောကျွန်တော်တို့အခုတင်းနေထွက်နေတယ်မက်ဆန်နာရှင်စီရင်မှားတယ်ဆိုရတာပေါ့လေဆိုတော့ကော်မရှင်ကလည်းကျွန်တော်တို့ကိုသူတို့အလွတ်သဘောမျိုးပြောတာရှိတယ်ဘာလဲဆိုတော့ဟိုနာမည်စီရင်ပါရင်ပြီးတော့မှားတာတွေမှားပြီမဲ့လည်းမဲထဲနေမှာထဲခွင့်ရမယ်လို့ပြောတာမျိုးရှိတယ်အဲ့ဒီဟာကိုကျွန်တော်တို့လှုပ်ထုံးလို့နီးသဘောမျိုးကျွန်တော်ညွှန်ကြားချက်သဘောမျိုးကျွန်တော်တည်ဆဲထုတ်ပြန်ဖို့လိုတယ်ဒါမှလည်းပြည်သူလူထုကစိုးရိမ်ပူပန်မှုရော့မှာပေါ့ဟုတ်ဆောင်မင်းပဲเนาะဒါကတော့ရတော့လို့ဟုတ်တယ်เนาะဒါတော့ကြွမှာဟုတ်ပါဘူးရှိရကိုလားခေါင်းကိုရရှိရဆောက်ရရဒီမဲဆွင်းမားတာတရားဝင်သူတို့ကြီးညာပြီးတော့မီဒီယာကြီးကလည်းပြောနေပြီပေါ့ဗျာပြောနေပြီဆိုတော့ရွေးကောက်ပွဲဝင်မဲ့90ပါတီကလည်းเนาะသူတို့လည်းသိနေပြီမားနေပြီဆိုတာဥက္ကရာကြိုင်ဒီတရားဝင်မီတင်းမှာဟမ်သတိပါစံလို့ပြောပြီဗျာအဲ့တော့ကျွန်တော်တို့ကဘာနဲ့တူလဲဆိုတော့ကစားပွဲတစ်ခုလို့ပေါ့ဗျာတရားမျှတမှုမရှိတဲ့အသုံးမဟုတ်ဟောဟိုအင်ကန်ရမစုံတဲ့ပြိုင်ပွဲတစ်ခုကိုဝင်ပြိုင်နေရတယ်တူတယ်ပုံစံ3မျိုးနဲ့ပြင်ဆင်ဖို့လုံလောက်တဲ့အချိန်ပေးထားရဲ့နဲ့မပြင်မှုဆိုရင်တော့မတက်နိုင်ဘူးလို့ရွေးကောက်ပွဲကော်မရှင်ကဆိုပါတယ်သူတို့လုံနေတာဟာမဲလိမ်ဖို့မဟုတ်ဘူးလို့လည်းပြောပါတယ်မြေစီမပါလို့ဖြတ်တာရဲ့ရိုက်တာတွေမှားလို့ပြင်တာရယ်နောက်တကမပါတဲ့နဲ့လူပါလို့ကန့်ကွက်တာရယ်၃မျိုးရှိတာပေါ့အဲ့ဒီ၃မျိုးကဒီလောက်အချိန်ပေးရတဲ့နဲ့မပြင်တဲ့နောက်ပိုင်းမှာကျတော့ကိုရိုးဘက်ကတော့ခြေညာရထားနဲ့အဲ့ဒီနောက်ပိုင်းမှာဒီမှာမပြင်တော့ဒါတော့ကိုရိုးလည်းမတက်နဲ့ကိုရိုးရဲ့လက်တွေ့လုံနေတာကတော့ပြည်တော်စုရေကောက်ခွဲကော်မရှင်ရောသူ့လက်အောက်မှာရှိတဲ့ကိုရိုးကော်မရှင်ဖွဲ့ခွဲတွေကတော့လှုပ်လှုပ်ပြီးတော့မတမမှုမရှိဘူးလို့အဲ့လိုပဲကိုတို့ကတော့ယုံကြည်တယ်။မဲပေးတဲ့နိုင်ကြရင်တော့အနည်းစားဆုံးပြည်စုံဝင်မှန်ကန်မယ်လို့ကိုကတော့ယုံကြည်ပါတယ်။ကော်မရှင်ကဘလို့ပြောပြောမြမပြည်သူတွေကတာဝန်ခံမှုတာဝန်ယူမှုအပေါ်မေးခွန်းထုတ်လာနေကြပါပြီ။ကော်မရှင်တွေကလွတ်လပ်မျှတအောင်ဆောင်ရွက်ဖို့လူတလူအုပ်ချုပ်ရေးအာဏာပိုင်တွေဩဇာမလွှမ်းမှုနဲ့စီမင်းစည်းကမ်းတွေနားလည်ဖို့လူအပ်တယ်လို့ဗဟန်းမျိုးနယ်ကနေတတိပုဂ္ဂလအမတ်လောင်းအဖြစ်ဝင်ရောက်ရှင်းပြိုင်မယ်ဒေါက်တာညညသိန်းကထောက်ပြပါဗျလူတို့အနေနဲ့ကတော့မဲဆင်းနေမှားတဲ့ပုံမှာချက်ချင်းကတ်လိုက်တဲ့နေမှာပဲပေါ့နော်ဆီယမရေးမဲဆင်းနေမှားပြီလူတွေပြန်ကုန်ပြီနေရာတွေပြန်ကုန်ပြီဆိုပြီးတော့ဒါမျိုးပြောတယ်ပေါ့လူတို့အတွက်အခက်ခဲဖြစ်တာတော့အမှန်ပဲပေါ့နော်တခါနောက်တခါတချို့မဲဆင်းနေတဲ့မှာပေါ့နော်နေရာလိပ်စာမရှိတဲ့ပေါ့နော်နေရာလိပ်စာမသိတဲ့လူတွေပါလာတာတွေလည်းတွေ့ရတယ်ပေါ့နော်အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးဒီလူတို့ကလာမယ့်ယူကောက်ပွဲရဲ့ဒါလွတ်လပ်မှုနဲ့မျှတမှုပေါ့တော်တော်လေးမေးခွန်းထုတ်လာတဲ့အပိုင်းတော့ရှိတာပေါ့နော်ဒီကကရက်ကြီးကော်မရှင်လေးပေါ့ရက်ကြီးကော်မရှင်လေးကသူတို့လွတ်လပ်မျှတစွာဒါဆောင်ရွက်နိုင်ရမယ်ရက်ကြီးကော်မရှင်လေးကိုအုပ်ချုပ်ရေးအာဏာပိုင်တွေကဟောစွာလွှမ်းမိုးမှုမရှိစေရဘူးတခါရက်ကြီးကော်မရှင်လေးကအခုတည်ဆဲဥပဒေလုံထုံးလုံးနီးစည်းမျဉ်းတွေကိုတည်တည်ရှာနားလည်ရမယ်သဘောပေါက်ပါမယ်နော်အဲ့ဒါကအရေးကြီးဆုံးအချက်လို့ပဲဒါဆက်မမြင်နဲ့လေနော်ရွေးကောက်ပွဲမှာမဲဆင်းတွေစစ်ဆေးဖို့အရက်ဖက်အဖွဲ့တွေပါတီတွေပြည်သူတွေနဲ့ကော်မရှင်လုပ်ငန်းတွေကသူတည်တနာလို့စောင့်ကြည့်နေတဲ့ page အဖွဲ့ကပြည်နယ်နယ်တိုင်းရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲတွေပြည်သူနဲ့အရက်ဖက်အဖွဲ့စည်းတွေနဲ့ထိတွေ့ဆက်ဆံမှုတိုးမြင့်ဖို့လိုတယ်လို့ယုံကြည်ပါတယ်။2010စနစ်တုန်းကအခြေအနေနဲ့အခုအခြေအနေနဲ့ပြန်ကြည့်မယ်ဆိုတော့ကျွန်တော်တို့ဒီကော်မရှင်ရဲ့ကော်မရှင်နဲ့ကျွန်တော်တို့နိုင်ငံရေးပါတီတွေနဲ့ကော်မရှင်နဲ့ရက်ဖက်လူဖွဲ့စည်းတွေထိတွေ့မှုကတော့ကျွန်တော်အရင်ထက်ပိုများလာတယ်ဆိုတော့ကျွန်တော်တို့ဟိုတည်တည်ဆာကျွန်တော်တို့အဲ့ဒါတော့သိကြတယ်။နောက်ကကော်မရှင်နဲ့ကျွန်တော်မီဒီယာတွေနဲ့ကိစ္စတွေမှာကျွန်တော်များလာတယ်။နောက်ပြီးကော်မရှင်ကိုယ်တိုင်ကလည်းကျွန်တော်တို့ပြည်သူလူထုနဲ့ဆက်ဆံရေးပိုများလာတာတော့ကျွန်တော်တို့ဟိုညှင်းစရာမရှိဘူးပေါ့လေ။ဆိုတော့ဒါမှမဟုတ်လည်းကျွန်တော်တို့လိုအပ်နေတဲ့အချက်ကကျတော့ဒါပြည်တော်စုရေကောက်ပဲကော်မရှင်နဲ့ဆက်ဆံရေးရပဲများလာတာပေါ့။ကျန်တဲ့ကျွန်တော်တို့ဒီပြည်내တိုင်းဒေသကြီးကိုနောက်ပြီးတော့မှကျွန်တော်တို့မြို့နယ်တို့ရက်ကျေးတို့မှာရှိတဲ့ကော်မရှင်နဲ့ဆက်ဆံရေးရကြတော့ကျွန်တော်သိပြီးတော့မှကျွန်တော်ဟိုအရန်မတုတ်တက်သေးဘူးဆိုတော့ဒီနှစ်ခုတော့ကျွန်တော်တို့ဟိုပြန်ပြီးတော့ချိန်ထိုးဟိုပါပေါ့ကျွန်တော်တို့ဟန်ချက်ညီအောင်ကျွန်တော်ပြန်လုပ်ဖို့လိုမယ်။ဘာမဲပြောပြောအားလုံးကစိုးရင်ပူပန်နေတဲ့နိုဝင်ဘာ၈ရက်နေ့ရွေးကောက်ပွဲဟာတန်ရှင်းမြတ်တာလွတ်လပ်ပါမလားဆိုတဲ့မေးခွန်းတွေဟာအခုတော့သမရဦးသိန်းစင်ရဲ့လှုပ်ဖို့ကင်ပဲကော်မရှင်ဥက္ကဋ္ဌဦးတည်ရင်စီကိုတဲ့တဲ့မတ်မတ်ကြီးဦးတည်လာနေပါဗါးဒါဦးတည်ရင်တယောက်တည်းတာဝန်ခံရမယ့်သမိုင်းတစ်ခုတည်းမကမြမတပြည်လုံးအတွက်ပါအချိုးအခွေဖြစ်လာနေတာမှု
ားလုံးကစိုးရိမ်ပူပန်နေကြတာဖြစ်ပါတယ်။